အားလုံးမင်္ဂလာပါရှင်မူပါရှင်မူကဒီနေ့တော့အမတော်စုံမလာတီထားကိုွယ်ခဲ့တယ်မူတို့ပြည်ဦးမြေမျိုးရဲ့တမိုင်းဝင်စီတော်မြတ်ဖြစ်တဲ့နေဝင်တောင်မြေဖရာကိုတွားရောက်ဖူးမြော်ရင်းနေပေါ့နော်ဒီစီတော်ရဲ့အကြောင်းလေးကိုလည်းမူကပြောပြပေးသွားမှာဖြစ်ပါတယ်ရှင်အဲ့တော့ဒီကိုတွားဖို့ဆိုလို့ရှင်မူတို့ကဒီစင်လန်းဆယ်ကိုဖြတ်သွားရတယ်ပေါ့နော်လူတွေကနေတွားလို့ရှင်လည်းဒီစင်လန်းဆယ်ပဲ
Muruga in Naywin Taushi and Niago, Kulu Saikane Tuabarishi. ကတော့မြို့တာစင်းစေပေါ်နော်ဒီစင်းစေအကြီးကိုဖြတ်သွားတာနဲ့လမ်းမှာရှင်းရှင်းလေးပါပဲလမ်းပေါ်မှာပဲနေဝင်တောင်ကိုစီတီတော်ကိုတွားရောက်တဲ့စိုက်ပုတ်ကြီးကိုမြင်တွေ့ရမှာဖြစ်ပါတယ်ရှင်အခုဆိုရင်ရောက်ပါပြီတမိုင်းဝင်နေဝင်တောင်စီတော်မြတ်ကြီးပေါ်ကိုတောင်ပေါ်တက်ရတယ်ပေါ့နော်အခုဒီလိုပဲတောင်တက်လမ်းလေးအတိုင်းလမ်းလေးကတော့ ကျုပ်လို့ပြင်ဆင်နေသေးပါအဲ့တော့မြို့ကတီတောင်အတက်လမ်းအတိုင်းပေါ့နော်ဟိုးတောင်ပေါ်အထိကိုတက်ရပါတယ်ရှင် ဆိုရင်တော့မူကဒီနေဝင်တောင်ဖျားရဲ့ပရဝင်အတွင်းကိုရောက်ရှိလို့လာပါပြီအဲ့တော့ဒီဖျားနဲ့ပတ်သက်ပြီးတော့တမိုင်းချင်းလေးကိုတိတိချင်းတွင်ရေးတာပေးခဲ့တဲ့ကြပြားလေးနဲ့ပဲပေါ့နော်ဒီဖျားအကြောင်းလေးကိုမူကဖတ်ဆိုပေးပါမယ်ဝေဟင်ဖောင်တောင်ကလပ်ဖျားကနေဝင်တောင်ဖျားတဲ့ပြင်ဦးနယ်မြို့ကိုရောက်တဲ့အခါမြောက်ဖက်မှာတောင်တော်ဦးတမိုင်းဝင်စီတီထူရောက်တဲ့အခါဝင်ရွေ့ဖို့
ki saka tat nge cha po lesson ka to amon myat si tu so mon la yi sait tan ki naiban yauk phu yi ki ma alon ki ne aku mo yi ywe su alwan pi lwan si di te ka phu ma po chan ywe ka pagan ne be ma ba le twitter sait de ke ma pi taung kalat ma maung no myat ano yatha si tu nyo ga yi su phaya di ano yatha mi ma la sait ma chan hai han rwe de ke ma lout de mi ba ya ye mo ti ka ba yi ka ba lout da ma khan nai lo Yansere Bagane Yin Siro Yelu, Say Way Jansa Yitan Daga, Sonandri Mosham Yidu, Dolan with Chaka Lange, Banla Bo Sekana, Dekanga Yizuro, Jinulu Seshwimbio, Epimabio Sedoma by Baita, Taino Musa Agentilu Chagedi, Lino Good Data Wagaga, a Sejan Yap by Bai, a Tamima Lessinga Samulu, Dono Udiniyama, Dizeba Name Two, Say Guga Dango Daki, Mauno Set Lawi Yerana, a Tessima Tabana de Lu, a Daya. Singa cha, Nila the Mialu Kudo Yu, a Yatagam Ni Aunpa, Dizzy Gar City South Day, Nyani went down on Suki Payalu. In your puzzle gave a day, a little di Ni went down Payago Bono, a model Somon Laga. Luan City and Ninet and Noeta Minji to a Titapi gets in preparation. ကတော့မူလိုပြင်းဦးနေမျိုးရဲ့ပေါ့နော်ဒီပြင်းဦးနေမျိုးဒူနေရက်ွက်တေးနောက်ပြီးတော့ဒီရှမ်းရွာလေးတွေမှာအိနာယာရောက်လိုက်လံပြီးတော့ရောင်းချပေးတယ်စိုက်ကယ်စည်းတဲ့လေးတွေပေါ့နော်ဒါကတော့ဒီမှာရှိတဲ့လူတွေအကုန်လုံးဒီကြေးရွာလေးတွေဒီဘက်ရွာပတ်ပတ်လေးပေါ့နော်ပြင်းဦးနေမျိုးမှာဒါအမြဲတမ်းတွေ့ရတဲ့စိုက်ကယ်စည်းတဲ့လေးတွေပါအဲ့တော့မူကလည်းအခုစိုက်ကယ်စည်းတဲ့လေးရှမ်းလေးဈ
ပိုင်ပူပူရဲ့နန်းနန်းပါဒီတောင်ပေါ်ပေါ်နော်ဒီနေဝင်တောင်ပေါ်မှာဒါတောင်ပင်ပူပူရဲ့နန်းနန်းပါအခုမူကတော့ဒီတောင်ဘေးကနေပေါ်နော်မျိုးလေးဆင်းသွားလိုက်လို့ရှင်တဘာဝအတိုင်းဖြစ်ပေါ်နေတဲ့ကြောက်ကလတ်အဆင်းစစ်နေလို့ကြောက်ဆိုင်ကြောက်ခဲလေးတွေပေါ်နော်တကယ်တဘာဝအလှလေးတွေနောက်တစ်ပင်ပတ်မှန်နေတဲ့ဒီကြားထဲမှာပေါ်နော်ဇေဒီလေးတွေတီထားခဲ့တယ်ဇေဒီအရင်ဇေဒီအဟောင
်
shan kle le 3 yak paw no tu lo 3 yak ka mu lan nyun pi de di ma so lo shin chao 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 ka ba de de ke u paw no lan le de u ti ti cha cha a lo myo le de tabawa a tai phit ni le the ma twa ya la ya de naw pi lo che ngat tan le de pa win nyin ga le de ke so tait sai pi lo ba ma ma shi u le tan le de ti ywe 6 tan le de de law pe shi le paw no a lo mu ga tu lo 3 yak ka mu ko lai pi lo lan pya pi de twa de lan le de paw no ကိုဘာပေါ်တော့ဒီတော်ဒီတောင်းနေတဲ့မှာလမ်းရှာအောင်နေနေလေးကိုအဲ့ဒီကြပြားလေးကိုပြန်ပြီးတော့ဒီအမားတော်ဆုံးမလာအကြောင်းလေးကိုပြန်ပြီးတော့ပေါ်ကြပြားလေးကိုစိတ်ထဲမှာတသိမ့်သိမ့်တွင်းနေတယ်ဒီအနော်ရထားမင်းကြီးကသူ့ကိုအမျက်တော်ရှာသွားပြီးတော့ဟိုမိဖုရားကြီးဘွယ်ရနေပေါ့နော်လမ်းချလိုက်ပြီးတော့သူ့ရဲ့နေရာကိုပြန်လွတ်တာတခြားမိဖုရားတွေရဲ့တူတူစကားတွေကိုယုံပြီးတော့ပေါ့နော်အဲဒီမိ
Alu pian kai lai de kha ma tu ga di to lan ni ko phya phya bi tu pian la da paw no di shan pi yo pian la de lan ma tu ga a mye dan twa de nya li di ma tu ga lwan si di de de di lwan si di ya di nei win taung ma de de kha ma so yin le paw no ayutthu na anoyatha min ji ga tu ko ho sin myan tha de lawa yadana de ko de di a that sin ma tha pa na de pi lo di nei win taung si di ma paw no sei do myat ko di tha ko kwe kae da ba ai do a ma do ga di pian la na ya de tu ye byin ji ko lo tu ga lwan ni ya da ko ai do di lwan si di le ko di tha kae ba de Thank you.
အခုတော့မူပြန်မာတော့မယ်ရှင်အဲ့တော့ဒီဗီဒီယိုလေးကိုအစအဆုံးလိုက်ကြည့်ပေးတဲ့တုံးတယောက်ချင်းစီကိုမူကကျေးဇူးများကြီးတင်ပါတယ်ရှင်ပြင်ဦးနယ်မျိုးကိုတစ်ခါတစ်ခါအလေရောက်ရင်ဖြင့်မူတို့ရဲ့ဒီသမိုင်းဝင်နေဝင်တောင်စီတော်မြတ်ကြီးကိုလည်းလာရောက်ဖူးမြော်ပါလို့မူကနှုတ်ဆော်ပါတယ်ရှင်အခုပြန်နေတဲ့လမ်းမှာဟိုဘက်ဒီဘက်ကတော့ရွာလေးတွေပေါ့နော်မူတို့ရဲ့တွေ့မြင်ရတဲ့တစ